จนเนาะ expository ตบอมิวเนี่ยไม่เป็นเนี่ย topical ตบอเนี่ยကျွန်တော်ဝင်ငှားချင်ပါတယ်အချက်3ချက်လေးနဲ့ကျွန်တော်ခေါင်းစဉ်အနေနဲ့ဝင်ငှားချင်တဲ့အရာကတော့ရှားရမည့်အရာများလောကမှာဖျားသားသမီးလောကသားတွေရှားရဲ့ရှားတဲ့အရာရှိတယ်ရွှေတွေငွေတွေကြောင်းမြေယတနာပညာတွေရှားတကယ်ဆိုဖျားသားသမီးများအနေဖြင့်လောကမှာခဏအသက်ရှင်တဲ့အခိုက်မှာရှားရမည့်အရာအများကြီးရှိပါတယ်အဲ့ဒီရှာရမယ့်အရာတွေထဲမှာအချက်၃ချက်အနေနဲ့ဒီကနေ့ဝင်ငှချင်တာကတော့၁ဖျားသားသမီးများရှိဦးစွာရှာရမယ့်အရာကဖျားသခင်၏မျက်နှာတော်ဖျားရဲ့မျက်နှာတော်ကိုရှာပွေဖို့ဖျားအလူတော်ရှိတယ်နှစ်ချက်လောကမှာကျွန်တော်ခဏယာယီပဲတီးခူရတာဖြစ်တဲ့အတွက်မတီမြဲသောအရာမရှာဘဲဖျားရှာစေလိုတဲ့သူထားစေလိုတဲ့တံပိုးထားစေလိုတဲ့အရာကဘာလဲဆိုရင်သူ့ရဲ့နှုတ်ကပတ်တမာတရားဖြစ်တယ်။ဒါတရားချက်လောကမှာကျွန်တော်တည်င်္ဂလေးပဲနေရတဲ့အတွက်ကြောင့်သခင်ယေရှုကလည်းပြောပါတယ်။နေ့အချိန်ကုန်လို့ဆဲဖြစ်ပြီးတော့ညအချိန်ရောက်လို့ပြီးဖြစ်သောကြောင့်ငါသည်ပြိုးဝမဲ့အလုပ်ကိုပြီးစီအောင်လုပ်ရတယ်။ငါခမီးတော်ခိုင်းတဲ့အမှုကငါလုပ်တယ်လို့ပြောတဲ့အခါမှာအထူးသဖြင့်သူပါလုပ်တယ်လဲဆိုရင်ပျောက်ဆုံးဝိညာဉ်များကိုရှာဖွေတာဖြစ်သခင်ယေရှုတန်ဖိုးထားဆုံးသောအရာသည်သင်နဲ့ကျွန်ုပ်၏ဝိညာဉ်ဖြစ်သလိုသခင်ယေရှုတန်ဖိုးထားသောဝိညာဉ်များပျောက်ဆုံးဝိညာဉ်များသည်လည်းကျွန်တော်ကျမတို့တန်ဖိုးထားပြီးတော့ရှာဖွေဖို့အတွက်ယနေ့အချက်၃ချက်နဲ့တိုက်တွန်းနှိုးဆော်အားပေးလို့အေးဆုတောင်းဆက်ကြရပါဖျားကိုယ်တော်ချစ်တဲ့အရာချစ်တတ်ဖို့ကိုတော်တန်ဖိုးထားတဲ့အရာထားတတ်ဖို့ ਨੇ ကိုရောရဲ့အလူတော်အတိုင်းအသက်ရှင်သွားလာတတ်ဖို့ ਨੇ ကိုရောဖခင်ရဲ့မျက်နှာကိုအမြင်ရှာပွေတတ်ဖို့လုံငါတန်ရှင်တော်ဝိညာဉ်တော်ဖခင်ဤနှုတ်ကပတ်တော်အဖြစ်ပြန်လဲဖွင့်ပြပေးပါနားလည်နိုင်ဖို့ဝိညာဉ်မျက်စိဉာဏ်မျက်စိဖွင့်ပေးပါနှုတ်ကပတ်တမာတရားမျိုးစစ်ကိုခိုးလျက်ရှိသောစာဒမန်၌ရဲ့လုံရဲ့မှန်တမျှနဲ့ငိုင်မြေအိပ်ပျော်စေသောအရာများအာယုံလွတ်မျောစေသောအရာအားလုံးကိုလည်းမြတ်သောယေရှုဖခင်၏နာမဖြင့်စီတာဖေရှားပါ၏။တန်ရှင်သောဝိညာဉ်တော်ဖခင်သည်လွတ်လပ်စွာစကားပြောပါအသက်တော်တည်ဆောက်တော်မူ။မြတ်သောယေရှုဖခင်၏နာမဖြင့်ဆုတောင်းဆက်ကြပါれ။အာမင်။တို့ပထမဆုံးအနေနဲ့ဖခင်သားသမီးများအနေဖြင့်ရှာရမယ့်အရာကဘာလဲဆိုရင်ဖခင်သခင်၏မျက်နှာတော်ဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဖျားကလည်းရှာတဲ့အရာရှိတယ်။နော်။လောကမှာဖျားကလည်းစိတ်ဝင်စားတဲ့အရာတွေအများကြီးထဲမှာမှအထူးသဖြင့်ဖျားအစိတ်ဝင်စားဆုံးသောလူယောက်ျားလူမိန်းမတွေဟာဘယ်သူတွေလဲဆိုတာကိုကျွန်တော်ကြည့်ရအောင်။ဖျားသခင်စိတ်ဝင်စားတဲ့လူပုဂ္ဂိုလ်ဖျားစိတ်ဖျားရှာနေတဲ့လူတွေဟာဘယ်လိုလူစားမျိုးတွေလဲ။ကျွန်တော်လူသားအနေနဲ့ရှာတဲ့အခါမှာဘယ်လိုလူတွေရှာတတ်လဲအားကူရမယ်နော်အားထားရမယ်နော်တော်တဲ့နော်အရင်ချင်းရှိတဲ့အရင်ချင်းပြီးွားတဲ့လူကိုရှာစမြေဖြစ်တယ်ဖယားကလည်းလူကိုစိတ်ဝင်စားတယ်အဲ့ဒီလူတွေများကြီးထဲမှာမှပူပြီးတော့စိတ်ဝင်စားပြီးတော့အလေးတနဲ့ထားပြီးတော့ရှာပွေတဲ့လူတွေဟာဘယ်သူလူလူမျိုးစားမျိုးတွေလဲကြည့်ရအောင်စာလံ၁၄အပိုင်ငယ်နှစ်ဖယောင်းနားလေတော်သူဖယားသခင်ကိုရှာတော်သူတဆုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းဟာထာဝရဖယားသည်ကောင်းကင်ပေါ်ကနေဘာလို့လဲလူသားတို့ကိုငုံ၍ကြည်ရှုတော်မူ၏ဖယားရှာတဲ့ဖယားစိတ်ဝင်စားတဲ့လူဟာဘယ်လိုလူစားမျိုးလဲဆိုငါမျက်နာကိုရှာတဲ့လူလူတဆုံတယောက်များလောကမှာရှိသလားစူရာကိုဖရာတော်တော်လေးစိတ်ဝင်စားတယ်။အဲ့ဒီလူစားတွေကိုပဲဖရာကရှာတယ်။အဲ့ဒီလူတွေကိုဖရာကစိတ်ဝင်စားဆုံးဖြစ်တယ်။တို့များများမသွားတော့ဘူးနော်။အရန်ရှင်းတဲ့အတွက်ဒီကျမ်းစာထပ်ပြီးတော့ရှင်းစီရလည်းမလိုတော့ဘူးနော်။ဖရာစိတ်ဝင်စားတဲ့လူထဲမှာသင်ရောကျွန်တော်ပါသလား။အရေးကြီးဆုံးတာ
coaching my general Kansas City wine dog masolution, may yari, you count it a chain pit, huh? General Betuma, General Kura, Apawin, Masewin Zara Kajaro, Betuku, may you ya, Manta Matisha Jau. Bajau, let's say we masalo. You put Betuku, Betuga, be party, my fatherless, Rata, General Betuma Mati, which no lemati, did a little churashima, no? General, you repeat it now, Adi may ya makamu di Matabo Machabu Sura Betide. You eat a chain, ma'am, say we masaro, may go luchine, may ya, may yarech, a mute always. โอ้ไม่ยาได้เฉยมาฮ่าดีไม่รู้ว่ามาจ่ายกูตะบ้อไม่จ่ายกูแต่แม้ยุ้ยกောက်ป่วยมาတော့စိတ်ဝင်မစားဘူးနာမည်လည်းဘယ်သူလဲဆိုတော့ကျွန်တော်စိတ်ဝင်မစားဘူးလောကမှာအဲ့လိုယွေးကောက်ပွဲမှာလည်းပဲအဲ့လိုကျွန်တော်စိတ်ဝင်စားမှာနာမည်လည်းသိလာတယ်ဘေးပါတီလည်းဒီလူကဘယ်လူဝါဒမျိုးခံယူခြင်းမျိုးနဲ့ကိုယ့်ရဲ့ဒေတာကိုယ့်ရဲ့ကောင်တီမှာဘယ်လောက်ထိစွမ်းဆောင်အောင်လုပ်ပေးနိုင်တယ
ကိုတော်မြတ်သဲမှာတဒေါန့်တနေရာလေးမှာအုတ်တစ်ချက်တဲတပွင့်ပမာကျွန်တော်ကျမကိုတော်ပေးတဲ့စူကြီးစူကိုတော်ပေးတဲ့အစွမ်းစကိုတော်ပေးတဲ့အယီချင်းလေးနဲ့ဆက်ကပ်ပရားစေလို့သင်စိတ်ဝင်စားပြီးတော့ဆက်ကပ်တယ်ဆိုရင်ဖျားတင့်ကိုမမေ့ဘူးဖျားကတင့်ကိုစိတ်ဝင်စားတယ်တော်လို့တတ်လို့ အဲ့ဒီပုံမှာအခြေပြုတာမဟုတ်ဘူးဖျားရဲ့မျက်နှာရှာပြီးတော့ကိုရောရဲ့အလူတော်ကိုပြည့်ပြည့်စုံစေသောသူနှုတ်ကပတ်တမာတရားပြည့်စုံတဲ့နေရာမှာအကောင်းအခန်းကန္တာကနေပြည့်စုံသောသူနေရာမှာကျွန်တော်ကျမပါဝင်ခြင်းပါတယ်လို့စန္ဒပြုတ်ပြီးတော့ဆူတောင်းတယ်ဆိုရင်တင့်ကိုဖျားစေဝင်စားတယ်လူတွေကတင့်ကိုမမြင်ပေမဲ့ဆူတောင်းတဲ့မကြားသည့်တိုင်အောင်ဖျားတခင်ဒီနော်မိုက်မဲတော်မမှုလို့ပြော ဖျားကတင့်ကိုစိတ်ဝင်စားတယ်ဖျားကတင့်ကိုတန်ဖိုးထားတယ်ဖျားရဲ့တန်ဖိုးထားတဲ့အရာတွေဒီမှာကျွန်တော်တို့ဒီပါဖို့ဟာအမှန်တမ်းရေးကြည့်တယ်အမှုတော်ဆောင်တယ်လို့ပြောတဲ့ခါကျွန်တော်မျိုးစုံနဲ့ဖျားမှုတော်ဆောင်လို့ရတယ်ဆုတောင်းခြင်းအဖြစ်တော့လကောင်းကိုကိုယ်တိုင်နော်မဟောတတ်သည့်တိုင်အောင်ဟောတဲ့လူစီမှာဟောမဲ့လူစီမှာခေါ်ပေးတာပို့ပေးတာစသဖြင့် အကျိုးပုလုပ်ပေးတာစသဖြင့်ပေးကန်စွန့်ကြခြင်းအဖြစ်တော်လကောင်းကိုတတ်နိုင်တဲ့နေဖရာကျွန်တော်ဘယ်လိုပါဝင်နိုင်မလဲဖရာအတွက်ကျွန်တော်ဘယ်လိုအစီခံနိုင်မလဲသူတပါးဝိညာဉ်ပိုင်းမှာကောင်းကျိုးချမ်းသာရဖို့အတွက်ဖရာနဲ့ပို့ပြီးတော့တဆင့်နေနိုင်ဖို့အတွက်ဖရာကိုယုံကြည်ပြောင်းလဲနိုင်ဖို့အတွက်ကျွန်တော်ကျမဘယ်လိုပါဝင်နိုင်မလဲလို့သင်ဆုတောင်းပတ္ထနာပြုတယ်ဆက်ကတ်တယ်ဆိုရင် သင်ရဲ့ဆုတောင်းတဲ့ဖရာအထူးစိတ်ဝင်စားတယ်ဆုတောင်းတဲ့အမကပဲသင်ကိုယ်ပါစိတ်ဝင်စားတော်မူသောဖရာဖြစ်တယ်အဲ့ဒီလူကိုပင်လင်ဖရာကရှာနေတာဖြစ်တယ်ကဘာဥကရေကနေထူကဲ့သို့ပါဝင်လူသောအစီခံလူတဲ့ဆက်ရှိတဲ့လူကိုဖရာကကဘာဥကရေကနေယနေ့ထိကကဘာကုံဆုံးတဲ့ထိဖရာရှာတဲ့လူတဲမှာသင်ကျွန်တော်ဒီပါဝင်တော်သူဖြစ်လာမယ်ဟုတ်ပြီဖရာရှာဖို့ဖရာမျက်နာတော်ရှာဖို့ကျွန်တော
lu sha ba yermi 29 71 ni 14 ma nga ku sha do a kha de sait na lon a chu mae ne sha lin de tui ja lai mi ba chaung de a pai ne 14 ma gadi khan tha de nga di le tin lo a tui ku khan phaya na ma ro tai pong chi ba se phaya tui khan de lu ri ha be tu ri le phaya ye mit na sha do tu phaya ga a tui khan Belu shah de kama, a tui candle lesser. Say no, a two minute, shalin, twilling me. About Jansa Shinnesa Nickan in a set of macho gide kama. Eddie Kemma, Todo ne gomora mudi. Lumi sine gin, Saint Lan soupy. Taya piro, sibwa a chicha cha zongo near gong to chip today. Didanji da neo, a wigan, a lanji la dane, a yan soupy de,
ตายาเรหล่าปะเดนี้ชินสะบวยก้องเดซีปวยอีอัจฉิจาอะจะส่งโตเนียตะเนียဖြစ်တယ်ဒါကြောင့်အာပြဟံကသူတူလောတာကိုမေးတဲ့ခါမှာငါတူငါတို့ဒီကောင်းစားလာတဲ့တွဲအတူနေလို့မဖြစ်တော့ဘူးဒါကြောင့်တင်းဒီအရှိဖက်ရွေးရင်ငါအနောက်ဖက်တင်းမြောက်ဖက်ရွေးငါတောင်ဖက်ရွေးရလိမ့်မယ်ကြိုက်တဲ့နေရာအရင်ရွေးပါလို့ မေးတဲ့ခါမှာလောတကဘာကိုရွေးလဲဆိုကြီးလိုက်တာနဲ့အာအာကြီးအစီအကောင်းတဲ့တကယ်တာယာတဲ့လှပတဲ့တူးတက်ဖွင့်ဖြိုးနေတဲ့နိုင်ငံဖြစ်တဲ့တောတုံနဲ့ကောမောရာတွေ့တဲ့ခါမှာမြို့ကိုတွေ့တဲ့ခါမှာနိုင်ငံမဟုတ်ဘဲနဲ့မြို့ကိုတွေ့တဲ့ခါမှာတခါတည်းရွေးချင်လိုက်တောတော်ခန်းကြီးဆက်ရှိရောက်လာတဲ့ခါမှာဘာတွေ့ရတယ်လဲဆိုအာပြဟန်ဒီနေရာမရွေးပဲဖျားကိုရွေးတော်သူ อาเบียนดีเมสซีอาเปจีปิรอตายาเดหล่าปาเดพ่นปิ้วเดไสลันสูปิเดออมเย็นจอจ้าณีเดอะอย่ามายวยเบเนพะยากูยวยเดพะยาเมตนากูชาเดปกูผิดเดอคันจีเสร็จๆยောက်ลาเดคามาป่ายเนเนเสร็จๆเสร็จตรงมาทูตูรุดีทูอะเยมะเมตนาแห่ยวยต้อรุมิตุตวาจาอีอาเบียนหามูกาตีชาลิผัดจ่องเนาะทูตูรุดีสร่าอะรา ဖျာသုံးပါးတစုဒီနေရာမှာကျွန်တော်ဟေပြဲထဲမှာဓမ္မတိကျမ်းထဲမှာပြန်ကြည့်တဲ့အခါမှာအာဘိယဟန်ဒီဖျာတဲ့ခင်ကိုငါမျက်နာကိုမြင်ချင်တယ်မျက်နာကိုမြင်ရတော့ကြောင်းလို့ပြောတဲ့အခါမှာဒီကျမ်းစာကိုကိုးကားပြီးတော့ပြောတာဖြစ်တယ်ဆိုတော့အာဘိယဟန်စီမှာအထူးအဲသေးတော့သုံးပါးဝင်သွားတယ်အာဘိယဟန်ချစ်ပြုတ်ကျွေးမြူးတဲ့အရာအကုန်လုံးစားတော့ပြီးမှဘယ်ဖက်ကိုထွက်သွားလဲဆိုရင်တောတော်မြို့တ
Tora Pia Shido Nai, Yale Shidi. Abian de Bema Yale, Tora Pia Shim Yate. Pia Shima, Payamia Nasha Yen, Kunatron Pubi, Payaganga at Wikan. At Wikan is Robale, Payamia Nata Yara Pit. Tro Payamia Nadago, Ya put to a God's favor, Ya put to a God, Piet Lamashi. Loga ma chanda chine lua pshelane osa shaja pero chanda pime ayan sinye duare luri. Osa da chui wara. Sinye re, totori sinye re, si sinye. Sima ne chanda jin, sima ne chui wa jin sura, payami na shado duri atatama amante get uyara pshete. Yashita pshete. Abyandi, taura piashima yele shidi ii. General Bedushima Niesi at the Tai Yet the Lay Bedushima Tuala the Lays or Amira Sinsin Aumi Buha in Madame Aichi. General Garo, Paya Jauma, Toto Mimia Korean, Paya Jauma, Paya Shide, look, can you jar it, Alec? Mashibulo, can you let him out? Shide, look, can you rapu gomari, Tawar? I met Paya the Kinti Paya Jauntema, be to Abuma, Piaque Dore, Payam Hobau. Emmanuel Pia. I don't net a do she don't. I be a hanker, my Piaja Machu. Piajans or a hibi lumira synagogue look or Piazi look or a genzat. Now Paima, Tedo, a jinsum Tedo, Tedo Gani, Piazi at the Yazigani temple sura, Bayman doji sura people. Bayman or Pisidua Pirinama, if he la lumura be my pia, whoop you jar the lesson, de Diazi, my bea dica, Piashikula jar. A coaching tea. Dido Abian Kema, Pia Jansura, Diazi, lesura machu. Temples sura Bayman or Gile machu. Abian Kema, Tero sura le machu. Toto Abian the Anieran Betushima, Yelishile. Paya the Kinshima, Mati Yelishile. Payashima Mati Yedetwe, Payamina, do yare. Payamina, would do yare, so Baapia theale, a pine, don't him a blue, Nasset, don't him a blue popiale. Tuaka Abian, chinka yed, Bedu chinkadale, Payago chinkale, Payamina shayi, Paya tuikande, Paya tuikan Abia, Bubiro Nikaswa, chinka lare. Chinka de Kamabalu the lay. Kuro di Piama Totroku, Matiado Drunetagua, Piesido Mumilo. Piatkinsima. A two suit down there. They kept you on me, so get in chindo yapu at where suit down made up today.
Toto mune, Gomora muji, dam mu, lumpy, sejo, chindo, mayapotwe. Beduga suit don't be the lesser. Abiahanga suit don't be it. Bechima pia, nang yang the lesser. Payashima, matte de chima, payaga abia suit down the gunang yang pity. Eddie temachino chi ye, belu suit down the lay. Oh, guro di, guro, achino di, mi mone, pia, teteta, shido le, taura pia shima, ito. Suit down timpia, lure, lo. Abia suit down now, piasima, we are. Eddie suit down checker, a pang and a set oma. Pshaw mat to roku, matriado to rune de gua, chisido mumilo. Payashima, payamia nasha, you know, chinka suit down patana, beauty kama. Payaga, nang yang no balo bile, abiahan. Naku, the mapshaw mat to do pure kama, damahang kemma, yonji do sure, sagalon lem, atoma pure kebu. Crean sure, atono lem, machi kebu. Then Shindu Sure Sakalong, Mashi Kebu, I don't know Mashi Kebu. Babe, don't care, sir. Piao Matodu. Get in Chindo Yao Dodu, the Mahong Kema, Piao Matodu, look, Yanton. The Mati Jamaro, Piao Matodu, let don't be there. Get in Chindo Yao Dodu, let don't be there. Dutia Mupachin Kaya Dodu, Korean low lay code, Yongji do low lay code, Payata Satapi, Nami Amyaji, the Mati Jan Demaro, do yard. In Yama. Abihanka, Piasima, Jepiro, Piasima, suit down button up, you de yaka. Kuroku yonji de, get in chindo yon to do the, my yonji to do netagua, Pisipi malakuro, two get up mapubane, lo, Piahu suit down up yet. Two get those suit down that karma, Piami naguda shadow, Piane talin, Nikasu attention de, Abian yet suit down buttona, Piaga nine. Tamyo lumpy sebo at well, lumia chin chanda yabo, looter song to uye suit down that paya nine. Bear chimale, paya yet minago shad at him. Dajang general, the outsee dead the dama. Midazum at dinoma, paya yet minago be, shaya. Lumia na shy, don't and gentleman babu the lazy. Lumia na shy, and town chow net do day. Payamia namasha, lumina yapube, shalayan, tane, eri lumina kutin shayan shayne, tin at a town job shalali me. Tama jenza dika, popia pita. Ema the chip. Moshi at the dalu. Tapiro pyojin naga. Vale, sirro. Tumia jankanji tonsen at don a pine, sechoma. Moshik ale, balu the lezro. Idila lumuri, a yan sing it on kaimare, levin kaimare. Napo yamare lumuri, payagura butara. Eri mare lugunga, a colum pisipi me. Abias in makadi pitare saga, moshis in mapia yamuri. Moshi, di luri alunga pisipi me. Dodo, tingunga lumuji pisim. อาภิเปลี่ยนแลไปတော့ငါလူမျိုးကြီးဖြစ်စီမြင်တင်းကိုတာလင်တင်းမျိုးຫນွယ်ကိုတာလင်ငါကောင်းကြီးပြီးမယ်လို့ပြောတဲ့ခါမှာဖယားတကယ်အဲ့လိုမောရှိမေပြောတဲ့ခါမှာမောရှိပါပြောလဲပူတော့နာမတော့အာဖြစ်ခေါ်ထားတော့အာဖြစ်ဤစေရာကုန်လို့စီမှာဂတိပေးထားတဲ့အရာကိုအောင်မိတ် Uro a lure of a pissy like Barney. Eddie a sa a tesazama a chenoy and namigu. Pshepi like bar. Moshika suta. General O, Payashima, ba a do a diga suit down the sheet. Winging the bonnet, pure messing, itila lumu aloha, Moshi a winging thunder meeting. Payaga tugu, a don't you, bro. Jumbawagani topo, head up it. Your alum tipi pide, Moshi the belouti, tore lulesu. No tati le yongi, naloyi ne pide, no tati le le pisong go to pide lujanza, damatita, demao, damahongjan demao, naniama, opia. Odo Payane, Payamian nausha
ဖျားရှိမှဝင်ထွက်သွားလာတဲ့ခါမှာဘာဖြစ်သွားလဲဆိုမောရှိသည်ငါတော်တယ်ငါတတ်တယ်ငါတိတယ်ငါနားလေတယ်ငါလုပ်ရင်ဖြစ်တယ်ဆိုတဲ့စိတ်အကုန်လုံးပျောက်သွားတယ်ဖျားရှိမှမတည့်ရယ်ဖျားရှိမှသွားလာတတ်ရယ်အာပြဟန်ဒီလဲသူ့ကိုယ်သူဘယ်လိုမြင်လဲကိုယ်တော်အကျွန်ုပ်ဒီမြင်မှုန့်နဲ့ပြာတက်တက်တာဖြစ်ပါအဲ့လိုဆူတောင်းတဲ့ခါမှာဖျားသခင်မောရှိရဲ့စကားကိုအားထောင်ဤသီလလူမျိုးအဲ့မှာအသက်20အထက်စစ်တိုက်နိုင်သောအသက်60ကြာစစ်တိုက်နိုင်တဲ့ယောက်ျားကြီးဒီထဲမှာ6သိန်းရှိတယ်ပြန်စားမှာတွေ့ရအဲ့ဒီလူတွေအားလုံးမိမရောခလေးရောအသက်ကြီးရွယ်ဦးရောစုစုပေါင်းစံတော်တော်လေးများပါဤလူတွေတတ်မဲ့အစာကိုတော်သူတို့ကိုအပြစ်ခုလွတ်ပေးပါအသက်ချမ်းသာခွင့်ပေးပါဆုတောင်းကျွန်တော်ဂျေဇုတော်ကြောင့်ဆက်တနှစ်ပြည့်ခဲ့ပြီကျွန်တော်နေ့ရက်စဉ်အသက်တာမှာကျွန်တော်ဆုတောင်းတာပါလေဖျားရှိမှကျွန်တော်မတည့်ရက်တဲ့ခါမှာဘာအတွက်အဓိကထားပြီးတော့ကျွန်တော်ဆုတောင်းကြတယ်အမတန်မှအရေးမောရှိဘလူဆုတောင်းတယ်လေကိုတော်တတ်မဲ့အစားတော့ဒီလိုလုပ်ပေးပါဒါဆိုရင်ငါမသက်တော့ဘူးမောရှိဒါပေမဲ့ကောင်းကင်တမန်ဘဲငါဆီလွတ်မယ်။ငါကိုယ်တိုင်မင်းတို့ရှိမှမကြွတော့ဘူး။မင်းတို့ပါသာမင်းတို့သွား။ကောင်းကင်တမန်ငါလွတ်မယ်။အဲ့ဒီကောင်းကင်တမန်ကိုတော့သွားပြီးတော့မစော်ကားကြနဲ့။သွားပြီးတော့မပြစ်မှားမိတဲ့ပြစ်မှားလို့ကတော့မင်းတို့ဒုက္ခရောက်လိမ့်မယ်လို့ပြောတဲ့အခါမှာထပ်ပြီးတော့မောရှိတာ။ကိုတော်အကျွန်ုပ်ဒီကိုတော်ရှိနိုင်မျက်နာရတယ်ဆိုရင်ဒီလူပြုတ်ပေးပါလားလို့ဆုတောင်းတယ်။အကျွန်ုပ်နဲ့ကိုရောဤလူတို့သည်ရှိတော်၌မျက်နာရသောအကြောင်းသည်အဘယ်သို့ထင်ရှားပါမည်နည်းအကျွန်ုပ်တို့နဲ့ကြွသွားတော်မူသောအဖြစ်သာထင်ရှားပါမည်မဟုတ်လောထူသောအကျွန်ုပ်နဲ့ကိုရောဤလူတို့သည်မြေကြီးပေါ်မှရှိသမျှသောလူမျိုးတို့နဲ့ခြားနာပါမည်ဟုလျှောက်ဆိုလင်ဖျားရှိမှမောရှိလျှောက်တဲ့ပထနာကပါလေကိုရောကျွန်တော်တို့နဲ့သာလေအတူသွားပါအတူလမ်းပြပေးပါကိုရောကိုယ်တိုင်ရှိကနေကြွပြီးတော့လမ်းပြပေးပါထုံကံတချင်းလေးเนาะကျွန်တော်တော်တော်လေးသဘောကျတယ်အတိတ်ပဲလည်းကောင်းပါတယ်ကိုရောလမ်းပြပေးပါဟုတ်တယ်မလားတချင်းလေးကျွန်တော်ထုတ်ပေါ်ကစားတော့အော်ကျွန်တော်နှုတ်ကနေလည်းတိတ်မထွက်ဘူးတစ်ချိန်လုံးစုံနေတယ်တော်တော်လေးအရင်နှစ်သက်တဲ့တချင်းလေးဖြစ်တယ်ကိုရောလမ်းပြပေးပါကိုရောဖေးမှပါဒီခရီးဟုတ်တယ်နော်တို့ဒီဘဝမှာကိုတော်ပဲလမ်းပြပေးပါဒါမောရှိဆူတောင်းတဲ့ပထနာလေးတည်းကိုတော်ရှိမှကျွန်တော်မျက်နှာရတဲ့အကြောင်းဒီဘာအဖြစ်သက်သေထူပေးမလဲဆိုရင်ကိုတော်ကိုယ်တိုင်ရှိကနေလမ်းပြပေးပါဆူတောင်းတဲ့ခါမှာဖျားလည်းမနေနိုင်ဘူးဖျားမျက်နှာရှာပြီးတော့ဖျားရှိနိုင်နှိမ်ချက်ဆိုတဲ့ဆူတောင်းတဲ့လူတိုင်းရဲ့ဆူတောင်းတံကိုဖျားမျက်နှာအောင်ဒုသဖြင့်ကျွန်တော် MCC မိဘများကျွန်တော်ခေါ်ဖိတ်ခြင်းမနေ့ပြန်ကျွန်တော်သားသမီးတွေခင်သွားတော့မယ်။တင်သားသမီးခင်သွားတာဘာမျောလင့်တယ်။ဝိညာဉ်သဘောနဲ့ပြန်လဲစဉ်းစားရအောင်။ MCC မိသားမိဘများအားလုံးကျွန်တော်သားသမီးတွေမနေ့ပြန်ခင်မှာ15ဦးဆရာမတွေအပါအဝင်ဥဆောင်ပြီးတော့သွားတော့မယ်။ကျွန်တော်ရဲ့ဖျားရှိမှဒူးထောက်တဲ့ပထနာပါလေ။ဘူရောကိုယ်တိုင်လမ်းပြဘူရောဒီကဲမှာကျွန်တော်သားကျွန်တော်သမီးလေးကဲတင်ချင်းရဖို့ကိုရောအစဉ်ပေးပါကျွန်တော်မြင်နေဆုမတောင်းသင်ဘူးအိုကင်တွားမှာဆိုတော့ပတ်စံများကြီးကုန်မယ်အိုကင်တွားတော့မလုံခြုံဘူးဆိုတဲ့အတွေးခွန်နဲ့ပဲကျွန်တော်တွေးခွန်နေမလား negative mindset နဲ့တွားအောင်မလားမောရှိကဲတော့အာပြဟန်ကဲတော့ဘူရောကိုယ်ရောရှိမှကျွန်တော်ကျမရက်တယ်ကျွန်တော်သားကျွန်တော်သမီးဒီခဲမှာသွားခြင်းအဖြစ်ကိုရောနဲ့ကိုရောကိုတွေ့ဘူးကိုရောနဲ့နေကစွာအသက်ရှင်ဖို့အသက်တာသည်ယေရှုခရစ်တော်အမှန်တကယ်ရရှိဖို့ခရစ်တော်ထဲမှာလူသစ်အဖြစ်ပြောင်းလဲပြစ်ဖို့ကိုရောကျွန်တော်ကျမမိဘအနေနဲ့ဆုတောင်းတယ်လို့ကျွန်တော်ဆုမတောင်းသင်ပေးဘူးလားဒီကနေ့မောရှိရဲ့ဆုတောင်းတန်အာဗြဟံရဲ့ဆုတောင်းတန်ဖျားနာညောင်းတယ်ပါကြောက်လေဖျားရဲ့မျက်နှာကိုပဲသူတို့ရှာတယ်ဖျားရှိမှပဲသူတို့ရက်တယ်
Payashi ma be do top piro atan lwen piro suit down patana beauty. Chito de mami sui. Your DJ mamma nanga masui. General let us sign the luriha. Yoga. COVID 19 jump to lagong. Akua. Muya di pide to e. Don't quit let a myaji piajare. Don't quit let myai tide. Yoga mu, muri pola red to a general. A muri myaji tiji piscini jare. One is yet to talk. အဲ့ဒီချိန်မှာကျွန်တော်တို့ဘာလုပ်ရမလဲအာဘိဟန်နဲ့မောရှိကဲ့သို့ဖျားရှိမှာနှိမ်ချတော့စိတ်နဲ့ဖျားမျက်နှာရှာပြီးတော့ကျွန်တော်ဆုတောင်းပေးဖို့အမတမ်းမှာရည်ကြီးတယ်သူတို့ရဲ့ခန္ဓာအသက်တာမကထာဝရနဲ့သက်ဆိုင်သောဝိညာဉ်အသက်ပါယရှိနိုင်ဖို့တို့ကျွန်တော်ဆုတောင်းဖို့အမတမ်းမှာဒုတိယလောကမှာဖျားသားသမီးများ ဖျားရှာစေလူတဲ့အရာကပါလဲဆိုရင်သူ့ရဲ့နှုတ်ကပတ်တမာတရားဖြစ်တယ်တမာတရားအမတမ်းမှအရေးကြီးတယ်တုတ်တန်ကျန်23အပိုင်ငယ်23ဖတ်ရအောင်တမာတရားကိုဝေလောမယောင်းနဲ့ပညာကိုလကောင်းဆုံးမဩဝါဒကိုလကောင်းဉာဏ်တတ္တိကိုလကောင်းထူးအတူပြုလောဘာဝေခိုင်းလဲတမာတရားကိုဝေလောပြန်ပြီးတော့မယောင်း ไอ้ตมาเตียอะဖြစ်စီးပွားမလုံနဲ့လို့ပြောခြင်းတာဖြစ်တယ်။တမာတရားဝေ။တမာတရားရှာဖို့ဘုရားအလို့။ဘာကြောင့်တမာတရားကိုအဲ့လောက်ထိဖျားကတန်ဖို့ထားပြီးတော့အဖိုးခမြားကြီးနဲ့အချိန်လဲပေးရမယ်။ငွေလဲပေးရမယ်။ခွန်အားအစွမ်းစားလဲအကုန်လုံးစိုက်ထုတ်ပြီးတော့ဝေပါတဲ့။အကုန်ဝေနိုင်တယ်လို့ဝေပါ။ ကျွန်တော်ကိုဗစ်19အမေရိကမှာဖြစ်တဲ့အချိန်မှာဘာလုပ်ကြလဲအသေးအတန်ကျွန်တော်ဝေါ်လ်မတ်အော်ဆင်ကလပ်ဟုတ်တယ်မဟုတ်လားမြန်မာတိုင်းရင်းသားတွေအမလေးရှားလုံးတို့သူများပြောတဲ့အချိန်မှာကျွန်တော်တို့လည်းဇနီးမောင်နှံသွားပြီးတော့ရှားကြတယ်ကိုလက်လက်မီတလောက်အတင်းသူတင်းသားလည်းရစေချင်တော့ဝေပေးတယ်ရှားတာဟာသူတို့မြေလုံးနဲ့မြေလုံးပြိုးပြီးတော့ဟာဘာဖြစ်လို့အဲ့လောက်ကြီးအသေးတောင်ဝေတာလဲဝေချင်တလောက
ကိုရဲ့တင်းသူတင်းသားတွေဒုက္ခရောက်မှလည်းမဖြစ်စေခြင်းဘူးဆိုတော့တတ်နိုင်ဆုံးလုပ်ပေးခြင်းတယ်အဲ့ဒီအချိန်မှာလူတွေဘာလုပ်ကြလဲအာကျွန်တော်အာရှလူမျိုးတွေကတော့ဆန်နဲ့စီနဲ့စသဖြင့်ပဲဒီအသေးအတန်လူရဲ့ဝေကြတယ်ဒါပေမဲ့အဖြူတွေကြတော့ဘာလို့အသေးအတန်ဝေလဲဆိုရင်နဲ့ chlorex တွေနဲ့နောက်ပြီးတော့ဗာလဲtoilet paper အသေးအတန်သူတို့ကြတော့ပူးတောင်ဆိုးသေးအဲ့ toilet paper ကြောင့်ထိုးကြကြိတ်ကြရဲသေးတယ်ဟာတော်တော်လေးရုပ်ပြစ်သွားတယ်အမေရိကန်နိုင်ငံကြီးဟာလीနော်အတူတက်ဆုံးအဖွံ့ပြိုးဆုံးနိုင်ငံလို့ပြောပေမဲ့ covid 19 hit လိုက်တာနဲ့တပြိုင်နက်လူတွေကပြာခတ်ရောအလူအရဝေကြတယ်တိတ်ခါတည်းမရှိတော့ဘူးအမေရိကန်ကဂုံတိတ်ခါဆိုတာပျောက်သွားတယ်ချမ်းသာတယ်ကြွေဝတယ်ကောင်းစားတယ်တိုးတက်တယ်အောင်မြင်တယ်ဆိုတဲ့နိုင်ငံကြီးဟာဘာဖြစ်လဲရုပ်ပြက်ဆင်းပြက်တာတရနိုင်ငံနော်လို့ပြောခဲ့တဲ့ဟာဒီကျွန်တော်မြန်မာနိုင်ငံနဲ့တိတ်မတိတ်မရင်ဖြစ်သွားတယ်အဲ့ဒီချိန်ကအလူရဝေကြတယ်ယခုချိန်မှာလည်းပဲကျွန်တော်ဖျားသားသမီးအနေနဲ့ COVID 19မှာပြည်စည်းစားတော့ဖို့အတွက်တီရှူတွေရည်တွေအလူရဝေတကယ်တော့ဒီအချိန်မှာဖျားရဲ့အချိန်ဒီပူနေတော့ကြောင်းအချိန်ကာလဒီရောက်လို့နေပြီဖြစ်တော့ကြောင်းတာ၍ကြိုးစားပြီးတော့တမန်တရားကိုရှာဖို့တမန်တရားကိုဝေဖို့ဖျားအလူတော်ရှိတယ်မြန်မာနိုင်ငံမှာအခုချိန်ဘာဖြစ်လဲတော်တော်သနာစီအောင်တယ်စားဖို့တောက်ဖို့တောင်မှလုံလုံလောက်လောက်ဝေလို့မရဘူးနေမကောင်းရင်ဝေဖို့စေးဆိုင်တောင်မဖြစ်ဘူးတော်တော်ဝန်းနေစီအောင်တယ်မနေ့ညလဲဆရာလူကပြောတယ်သူ့အတော်ဩဒါဖြစ်ဆက်ပြောလိုက်တော့မလီနော်ခေါ်တော်မူခြင်းခံသွားပြီမနေ့ည12နိုင်နဲ့နော်12နိုင်ကြောကြောမှာညတကောင်မှာခေါ်တော်မူခြင်းခံရအသက်ရှူချက်တယ်အောက်ဆင်ဂျင်ဘူးတဘူးကို2သိန်းနဲ့6ပေါင်24နိုင်ပဲခတ်နေအဲ့တဘူး24နိုင်အဲ့ဒါတောင်မှဝေဖို့ရှားတယ်အဲ့ဒါဝေဖို့တောင်မှပတ်ဆံရှိမှဝေနိုင်အောင်မှာဗျာချစ်တော်ဓမ္မမိတ်ဆွေမြန်မာနိုင်ငံဟာအခုချိန် COVID-19 ကြောင့်တော့လောက်ကောင်းစစ်တမ်းကြောင့်တော့လောက်ကောင်း
Dala adwin te ma, tin o siya, te kado ya siya di jike pao, susu pao, tong zen nga u. Di manip taniya, jano, nyao tatu ro, tong se kuna u koro mo chen kan bibi. Atin do ma senior pastor, tong se kuna u koro mo chen kan neswe. Atin do pao tong se kuna u di, tu ting ma shi u lolo. Kalimyo ma ngaya ne kuna sejo, kusun no shi, shi ya, chao ya pao winjin lao shi bi. Koro mo chen kan ya. Editing Maturu Bashal, Yoka, Tamma Putwe, Siri Shad, Talumiar Koromuchinka in Chichin, don't I dream? Amyanzon to Tomimiaga, Mimu to Juyab. The Rochiniji had to know one is your own. A tooth of your Koromuchinka yare, Mitasu, Pu Kanzayare, Naguga, say. ดันยามญาติจาแท้ก็ตะปูบ่อ2ปูสิ่ญเป็ดตัวจิตตอธรรมมีสวยอีเฉยมาจรเราดีแลโลกมาอลุเลชะแมงวยเลชะยะแมปัญญาเลชะยะแมไม่ชะยะปูโลจ้างซามาตะเสร็จมาบ่าวตုံးตอชะยะแมอะยาดิอาลงเด้มามาอะทูทะพิชะยะแมอะยากะบาเลยสวยพะยาเยตะมาเตียกูชะยะแมตะมาเตียกูอะทูตะเลวียูสุซองจินลุถามา ဟုတ်တယ်ကြံခန်းကြီးချက်ထဲမှာဖျားကကျွန်တော်ကိုချောလုံးမအပြစ်တတိပေးထားတာကပယွတ်စိတ်ထံမှာသွားပြီးတော့ပညာယူပါတဲ့ပယွတ်စိတ်ဒီမင်းမရှိဘူးဆရာခေါင်းဆောင်မရှိဘူးတုတ်တော်လဲပဲတဲ့နှွေကာလမှာစားစရာအဖို့မင်းမင်းဥစ္စာဖို့အမြဲတမ်းရှာဖို့ပြီးတော့တူထားတတ်တယ်အချင်းလို့ပြင်ပယွတ်စိတ်ထံသူသွားရပညာတတိရှိစေလို့ ဒီချိန်မှာကျွန်တော်ဖျားသားသမီးများနေဖြင့်အထူးတလဲရှာရမယ့်အရာအထူးတလဲစုဆောင်ပြီးတော့ဝေရမယ့်အရာကပါလို့ဆိုနှုတ်ကပတ်တပါတရားကိုအထူးတလဲရှာဖို့ဝေယူထားဖို့လိုအပ်တယ်ဒုက္ခရောက်မှရှာရင်တော့နောက်ကျသွားလိမ့်မယ်ရှင်မတဲ့25ထဲမှာအပြူစေဦးအပြုံ 900 ဥမိုက်တော်ငါဥနဲ့ပညာရှိတော်ငါဥပညာရှိဒီကကျူတင်ဝေထားတယ်မိုက်မဲတဲ့လူတွေကအချိန်ရောက်မှဝေမယ်ဆိုတော့အချိန်ရောက်တော့လဲဘာဖြစ်သွားလဲနှောင်းသွားတယ်ဝင်ခွင့်မရဘူးဒီအချိန်ဟာဘာအချိန်လဲဆိုနှုတ်ကပတ်တမာတရားဝေရမယ့်အချိန်ဖြစ်တယ်ဘာကြောင့်လဲယောဟန်ခန်းကြီး 8 ပိုင်းနဲ့30နှစ်ဖြစ်လဲသင်တို့ကိုလွတ်လိမ့်မည်ဟုယုံကြည်တော်ယူတာလူတို့အားမိန့်တော်မူတမာတရားကိုဘာလို့ရမလဲတိကျသဖြင့်ဟုတ်ပြီတိကျခြင်းတိခြင်းဆိုရက်စကလုံးနဲ့ပတ်သက်ပြီးတော့ဒီမှာဘာစကလုံးကိုသခင်ယေရှုကအထူးတလဲတုံးပြုတ်ထားတယ်လဲဆိုရင် great magnosko ကိနောစကိုဆိုရက်စကလုံးရဲ့တည်ခြင်းဆိုရက်အတိတ်ပဲကပါလဲဆိုတော့တည်ယုံတမေတာတည်တာမဟုတ်ဘူးတည်တဲ့နေရာမှာအော်အဲ့ဒါတော့အမေကအဲ့ဒါတို့နေမှာပေါ့အခုကမြန်မာနိုင်ငံအဲ့လူဆိုတော့အဲ့လိုနေမှာပေါ့အဲ့လူမျိုးတည်ခြင်းကိုပြောတာမဟုတ်ဘူးတည်တဲ့နေရာမှာတိတိကျကျမှန်မှန်ကန်ကန်တည်ရမယ်တမာတရားနော်အပေါ်ရန်လောက်တာနှမ်းဖြူးလောက်တဲ့အစ်မဟုတ်ပဲနဲ့တိတိကျကျလေးလေးနက်နက်တမာတရားကို
ပြီးတော့သိရနားလေရမယ်နှစ်ချက် perceiving ပိုင်းချတတ်ရမယ်နောက်ဘာလို့ရမလဲသခင်ယေရှုပြောတဲ့သိခြင်းဆိုတာအဲ့ဒီတမန်တရားဟာတဲ့နားနဲ့ကြားပြီးတော့သိယုံတာမဟုတ် felt ကိုယ်ကိုယ်တိုင်တမန်တရားကိုခံစားရမယ်ခံယူရမယ်နောက်ဆုံးပါလေသိကြခြင်းအတိတ်ဘက်က experience အဲ့တော့ တမာတရားကိုတိပြီးတော့အဲ့ဒီတမာတရားဒီကိုယ်ကိုယ်တိုင်ကကြုံရမယ့်အရာဖြစ်ရမယ်တမာတရားကိုတိပါတဲ့တိတဲ့နေရာမှာမှန်ကန်စွာတိကျစွာတိပါဒုတိယခံယူပါတဲ့ဒုတိယခံယူတဲ့ဒီမှာအသက်တာမှာတကယ်ခံစားရတဲ့အရာဖြစ်ရမယ်တဲ့တိယုံတက်တက်တာမဟုတ်ရဘူးတိယုံတာမကဘူးဘာလို့ရမလဲ experience it တမာတရားအလိုတိပါသခင်ယေရှုကကျွန်တော်တို့ကို တိုက်တွန်းနှိုးဆော်တာဖြစ်တယ်အဲ့မှာတိခြင်းဆိုတဲ့စကားလုံးကိုဂီနော့စ်ကိုဆိုတဲ့စကားလုံးကိုသခင်ယေရှုကအသုံးပြုတာ
Elo, Kukurain, Jombu, Kanzabu, do Piame, Amadia. Era ma, Bapilamle, Jonchi, do, to Rodi, Era, experience it, Lopiora. Eri Ayako felt it and experienced it. Pilla, Kamapile, Jonchi, do, to the Amantake, Lumia Chinyare. Lumia Chinsura, Kukurai, Majonia, Mandake, Lumia Chinya, Dick Betro, Namlin. ပြောရမယ်ဆိုရင်ကြီးစိုးတော့ကြောင့်ကျွန်တော်မြန်မာနိုင်ငံလဲလွတ်မြောက်ပြီးတဲ့နောက်မှပဲကျွန်တော်မွေးကြတာဟုတ်ဒါကြောင့်လွတ်လပ်ရင်းနေဆိုတာကျွန်တော်သိတံမိုးထားတတ်တာမဟုတ်ဘူးเนาะလွတ်မြောက်ရေးဆိုတာပြောတယ်အဲ့လောက်ပဲကျွန်တော်သိတယ်ဒါပေမဲ့တိုက်ပွဲဝင်တဲ့လူလွတ်မြောက်ရေးအတွက်တော်လှန်ရေးဝင်တဲ့လူတွေကလွတ်မြောက်ရေးရတဲ့ independent day ဆိုတာသူတို့အတွက်ကိုအသက်နဲ့ချွေးနဲ့ရင်
Doctor Mia General Tidaka, Lula Yini Mabalopule, Firework Miaji San Puntare, Emma, Biaudi Waper General Tidaka Balable, Biao Palme, Bale, Attainment Nine, Batimale, Lula Yi Attainment Nine. Allow me General Kanzada. Tabi met type Puema, Semi Pima Winne, Swim Pure, Type Pure Luri at Turgaro through Lula Yi Kanzare at the time. Oh, a longaro type Puungere. တို့အတွက်နေထူးနေမြကြီးဖြစ်အလားတူတမာတရားကိုလည်းကျွန်တော်ဘာဖြစ်ရမလဲကြားဖူးနာဝဆူရာမျိုးမဟုတ်ပဲနဲ့အဲ့ဒီအစ်မမရက်ပဲနဲ့ကြားဖူးယုံတာမကအတ္တတမှာကူကူတိုင်းလက်တွေ့ခံယူပြီးတော့အတ္တတမှာကျင့်သုံးလာရင်အဲ့ဒီတမာတရားစစ်မှန်တဲ့လူမျိုးချင်းတကယ်ပေးလာတယ်ချစ်တော်တမာမိတ်ဆွေသင်တကယ်တမာတရားတကယ်သိပြီလား ခရစ်တော်တည်စေလူတဲ့တည်ခြင်းမျိုးနဲ့ကျွန်တော်တကယ်အမှန်သိပြီလားဖခင်မြင်တွေ့လူတဲ့ဖခင်သားသမီးတွေရဲ့အသက်တာဘယ်လိုမျိုးလဲယောဟန်တတိယစာဆောင်ခန်းကြီး၁အပိုင်ငယ်၃နဲ့၄ဖတ်ရအောင်တင်းသည်တမာတရားနိုင်ကျင်လည်သည်အတိုင်းတင်း၌ရှိသောတမာတရားဤအကြောင်းကိုငြင်းရကိုယ်တို့သည်လာ၍ဘာလို့ကြလဲသက်တည်ခံကြသောအခါ ငါဒီအလွန်ဝမ်းမြောက်ခြင်းရှိ၏ငါဤသားသမီးတို့သည်ဘယ်နေရာမှာလဲတမာတရားနိုင်ကျင်းလေသည်ကိုငါကြားရွေးဝမ်းမြောက်ခြင်းထက်တာ၍ဝမ်းမြောက်ခြင်းမရှိကျင်းလေတဲ့ဆိုတာအဲ့ဒါဘာပြောချင်တာလဲအခုနောက်သခင်ယေရှုကတမာတရားကိုတည်ကြသဖြင့်အဲ့ဒီတမာတရားမှာသူတို့ဘာလဲကျင်းလေတယ်ဆို experience လုပ်တာလေတမာတရားကြောင့်ကြားပြီးပြီကောင်းတယ် Keep going. Set wa bu lu de. Eri tamati ya go de. Let tui atata ma chin tong la de. Chin le de sura. Let tui atata ma chin tong nao piyo ra. Chin tong la de ka ma. Tien do ye a chong gu tu miya te ti khan do ka. Nga di de. Alun wa miyau chin shi yi. Paya ayam yin tui chin de ta da miri. Paya si wen za de ta da miri. Abilu ta da miru le. Tamati ya nai. Chin le di gu nga jia yue. ဝမ်းမြောက်ခြင်းထက်တာ၍ဝမ်းမြောက်ခြင်းမရှိဘူး။နောက်ဆုံးဖျားရှာတဲ့အရာဖျားသားသမီးများအနေနဲ့လည်းရှာရမယ့်အရာကပျောက်ဆုံးဝိညာဉ်တာ။ဘာကြောင့်လဲ?ကျွန်တော်အသင်းတော်ရဲ့မိုဒူလဲတာရှိပါတယ်။ တိတိမောတေခန်းကြီးနှင့်အပိုင်ငယ်လေးကျွန်တော်အားလုံးအလွေရတယ်နော်ဆိုရအောင်လူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမာတရားကိုသိစေခြင်းဟာဖျားသခင်အလူတော်ရှိ၏လူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမာတရားကိုကယ်တင်ခြင်းပြီးနာဘာဖြစ်လာလဲတမာတရားကိုသိစေခြင်းဟာဖျားသခင်ရဲ့အလူတော်ဖြစ်တယ် ဟုတ်ပြီနယ်လေးမှာတိချင်းဆိုတဲ့နေရာမှာတမာတရားကိုတိစေခြင်းဟာတိချင်းဆိုတဲ့စကားလုံးမှာတမန်တော်ကြီးပေါလုကဆက်ပြီးတော့ဘယ်လိုစကားမျိုးကိုအတုံးပြုတ်တယ်လဲအာတိတာဗောအာနာတိကြားဖူးတာဗောဟ
ဟုတ်တာဗောအဲ့ဒီအစ်စ်မျိုးကိုပြောနေတာမဟုတ်ပဲနဲ့တမန်တော်ကြီးပိုးလူကလည်းဒီမှာတမာတရားကိုတိစေလူတဲ့ဖခင်ရဲ့အလူတော်ဟာဘလူဟာမျိုးတိချင်းကိုပြောရှင်တာလေဘလူ Greek Bathers ကိုသူတုံးပြလဲဆိုခုနသခင်ယေရှုတုံးတာက Ginosko ဆိုတဲ့စကားလုံးကိုတုံးတယ်ပထမအဆုံးကူတိုင်းခံယူမယ်ကို့အသက်တာမှာရရှိပိုင်ဆိုင်ရပြီးတဲ့နောက်မှာဘာလုပ်ရမလဲဆိုတမန်တော်ကြီးပိုးလူအဖြစ်ဖခင်ကျွန်တော်ကိုတိစေလူတဲ့တမာတရားတိချင်းမျိုးဟာဘာမျိုးလဲဆိုရင် Greek လို့ဆိုရင် Epinosis Epinosin ဆိုတဲ့စကားလုံးကိုသူတုံးထားတယ် No တိချင်းဆိုတဲ့ဟာ Epinosin Epinosin နော် soအဲ့ဒီစကလုံးရဲ့ပိုးလူတုံးထားတဲ့စကလုံးရဲ့အတိတ်ဘယ်ကဘာလဲဆိုရင်တီးပြီးနောက်ဂျုံပြီးတဲ့နောက်မှာဘာလုပ်ရမလဲ full knowledge ကျွေးဝတဲ့ဒါမှမဟုတ်ဆုံးနေတဲ့တိချင်းမျိုးနဲ့ထပ်ပြီးတော့တမန်တော်ကိုသိဖို့ဘုရားလိုတော်ရှိတယ်အဲ့ဒါမှာတိယောဟန်ထဲမှာခန်းကြီးနှစ်ထဲမှာကျွန်တော်ကြည့်ရင်ယောဟန်ကလည်းကျွန်တော်ကိုတမာတရားတိချင်းနေရာမှာဘလူကဲတော့တိချင်းမယ်ဆိုသူငယ်ကတိချင်းမျိုးမဟုတ်ပဲနဲ့လူငယ်လူပြူရီရဲ့တိချင်းမျိုးပဲအဘအွေမှာဖျားကိုတိတော်တိချင်းမျိုးနဲ့တိဖို့အလိုတော်ရှိတယ်အဆင့်၃ဆင့်တိချင်းမျိုးရှိတယ်ဒီနေရာမှာတမန်တော်ကြီးပိုးလူပြောတဲ့တုံးထားတဲ့စကလုံးတိကြားခြင်းတိချင်းနားလည်ခြင်းဆိုတဲ့စကလုံးကတားတရားဆင်အဘအွေထိရောက်ဖို့တိချင်းမျိုးကိုပြောနေတာဖြစ်တယ် Epinosin full knowledgeတီးတယ်နောက်တစ်ခုကပါလဲတီးတာကမှဆုံဆုံလင်လင်နဲ့တီးတာဒုတိယချက်တီးခြင်းဆိုတဲ့ဒီနေရာမှာတမန်တော်ကြီးပေါ်လို့ယူဆတဲ့စကလုံးကပါလဲ discernment discernment ဆိုတာကပါလဲတမန်တော်ကြီးပေါ်လူကသူ့ရဲ့ဝိညာဉ်စစ်သားသင်မောတဲ့စီမှာတင်းဒီတမာတရားကိုမှန်ကန်စွာဘာလို့ရမလဲပိုင်းခြားပြီးတော့တီးနာလဲပါ discernment of holy spirit ဝိညာဉ်တော်ရဲ့ဆုကြည့်စုထဲမှာ discernment ပါပိုင်းခြားတတ်တော့ထူးထွန်းတော့ညံ့လို့လဲရည်တဲ့ချိန်ရှိတယ်အဲ့ဒီဟာကိုပြောချင်တာဘာကြောင့်လဲဆိုရင်ခနေ့နှုတ်ကပတ်တော်ဝင်ရတဲ့ဆရာဆရာမတွေအများကြီးယနေ့ prophet လို့ပြောနေတဲ့လူအများကြီးရှိတယ်တုတ်တော့ဘယ်ဥစ္စာသည်အမှန်လဲဘယ်ဥစ္စာသည်တမန်တော်နဲ့လွေးနေတယ်လဲသိနိုင်ဖို့အတွက်အဲ့ဒီသိခြင်းမျိုးကိုတမန်တော်ကြီးပေါ်လူကကျွန်တော်ကိုတိုက်တွန်းနှိုးဆော်နေတာဖြစ်တယ်Donald Trump တမရဖြစ်မယ်လို့ပြောတဲ့ prophet ဒီအားလုံးကအခုကြာသွားပြီမဲ့ဆက်ပြီးတော့ပြုတ်နေဆဲဖြစ်တယ်လူတွေကလည်းယုံနေဆဲဖြစ်တယ်မြန်မာနိုင်ငံမှာလည်းဘယ်သူကတမရဖြစ်လာပြောတော့ဖခင်ကငါ့ကိုဆုတောင်းဖို့အတွက်ငါ့ကိုဟို prophet ပြုတ်ခိုင်းထားတယ်ဆိုပါမယ်လည်းမဖြစ်လာဘူးကျွန်တော်ဒီပါလို့ဖို့လို့လဲသိတဲ့နေရာမှာ full knowledge discernmentNow တခုကပါလဲ recognition အတီးပြုတ်ခြင်းရှိကိုရှိရမယ်။ကိုကြားရတဲ့ဥစ္စာဟုတ်တယ်မှန်တယ်အဲ့ဒါကျွန်တော်အတွက်ဖြစ်တယ်ကျမအတွက်ဖြစ်တယ်လို့ကိုကအတီးပြုတ်ဖို့လိုတယ်။အိုးအခုဆရာဟောနေတာအဲ့ဒီလူနဲ့ကွတ်တီပဲအဲ့ဒီပုဂ္ဂိုလ်နဲ့ကွတ်တီပဲအဲ့လိုမျိုးမဟုတ်ရဘူး။ကျွန်ကျန်းစာဖတ်တဲ့အခါမှာဟာဒီကျန်းစာအဲ့လူဖတ်စီချင်လိုက်တာဒီကျန်းစာသူ့ကိုတကယ်ပြောနေတာသူ့ကိုထိုးနေတာအဲ့အဲ့လူကျွန်တော်ကျန်းစာဖတ်တတ်တယ်အဲ့ဒါကိုပြောချင်တာမဟုတ်ကျွန်တော်ဟောတဲ့အခါမှာလည်းပဲဘာဟောဖို့လို့လဲတမာတရားလမ်းကြောင်းတမာတရားအတိုင်းမှန်ကန်စွာဟောဖို့လူတယ်လူမျက်နှာကြည့်ပြီးတော့ဟာဒါဟောရင်သူစိတ်ကောက်သွားမယ်စိတ်ဆူးသွားမယ်သူ့ထီသွားလို့ကတော့ဆူတဲ့အာယုံမျိုးနဲ့ဟောတာမဟုတ်ပဲနဲ့ဒီမှာတမာတရားကိုသိခြင်းဆိုတာမှန်ကန်စွာသိနိုင်ဖို့အတွက်လဲကျွန်တော်တို့ဒီသိထားသောတမာတရား full knowledge နဲ့ discernment နဲ့ recognition နဲ့ဟောရမယ်ဆူလူတဲ့အတိတ်ပဲ meaning ကပါလဲ powerfully influencing him ကြားရတဲ့တမာတရားသည်တကူးနဲ့ပြည်ပြီးတော့အဲ့ဒီလူရဲ့နှလုံးသားဘဝအတ္တတာကိုအကုန်လုံးလွှမ်းခြုံပြီးတော့လွှမ်းအောင်လွှမ်းခြုံထားတယ်လွှမ်းမိုးထားတယ် overwhelming လို့လည်းခေါ်တယ်တမန်တော်ကြီးပေါလုကကိုရင်သုထဲမှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည်ကြပါလို့ပြောတဲ့အခါမှာရည်တောက်လို့ကုန်သွားတယ်ပြန်ဖြည့်ရတာမှောက်သွားလို့ပြန်ဖြည့်တာအဲ့ဒါကိုပြောချင်တာမဟုတ်ဘူးအဲ့ဒီမှာတုံးထားတဲ့စကလုံးရဲ့အတိတ်ဘယ်ကပါလဲဝိညာဉ်တော်နဲ့ပြည်ပါလို့ပြောတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်၏အုပ်ဆိုးခြင်းကိုဝန်ခံပါလို့ပြောခြင်းတာဖြစ်တယ်အဲ့ဒီမှာ
อุปมาเนี่ยต้องท้าได้สกะลงอ่ะบาแล้วสุยอะเยกะลูกโกทิ้งฉုပ်ตะเกดโตเด้ตีนโตเยสกาเปียวชินตวาลาหลุ่ชาจิ้นจั่นปิ่วหมูจิ้นอะยาๆอาลงมาตันชินโตวิญญาณโตดิทิ้งๆช่องๆบะซีโลโยจินน่ะเด้ตันชินโตวิญญาณโตเนี่ยปี้บาสุระคามาคันฉုပ်ตวาเปียวมาเปลี่ยนปิ่วเปลี่ยนพี่ยะระမျိုးเปียวจินน่ะหมอกริกสกามาดิมาบาเปียวดะแลจิโนจ้าตียะเด้ตมะติยา ตันชินทองวินโนพระยาติบิโลตมะพระยาမျိုးแลตมะเตียวิญญ์တော်พระยาทခင်เยชูก็งาติตมะเตียဖြစ်ခမီးတော်ก็แลงาติตมะเตียဖြစ်อีหลุပြောทูพระยาเยตมะเตียကိုဖြာပြီးတော့ทูตมะเตียติခြင်းมาဘယ်လိုမျိုးเนี่ยသိရမလဲဆုံးလင်းတော်ติခြင်းပိုင်းခြားပြီးတော့ခွေးချမ်းစိတ်ဖြာလုတ်ပြီးมาစုံစမ်းစစ်စစ်မင်းမြန်းပြီးมามှန်ကန်เนี่ยอย่าဖြစ်တယ်ဒါဖရာစကားဖြစ်တယ်ဒါဖရာအလိုတော်ရှိတယ်ဆိုတော့ ตีပြီးတော့အတိမတ်ပြုတ်ပြီးတော့ခမ်းယူတာအဲ့ဒီအရာကကုဘဝကိုလွှမ်းမိုးထားဇာတိကမလွှမ်းမိုးတော့ပဲနဲ့အဲ့ဒီတည်ခြင်းမျိုးနဲ့တမာတိကဲတင်ချင်းတို့ရောက်ရွေးတမာတရားကိုတည်စေခြင်းကလို့ပြောခြင်းတာအဲ့ဒါဖြစ်တယ်ဒီတမာတရားကနေ့ရက်စင်တက်တာမှာလူဖြစ်တဲ့အတွက်ဇာတိကတော့ဟာဒါငါလုတ်ခြင်းနဲ့ဝိညာဉ်တော်ကတမာတရားအဖြစ်ဒါဟာဖရာအလိုတော်နဲ့မငြိဘူးတွန့်တင်လာလိမ့်မယ်အဲ့
ma winyin do ye thain chou mu tama tia winyin do phain chou pu ha imatta ma a ye chi de twan mu twan chong chin khan pu ha imatta ma ye chi de ai di niya ma tama tia go ti phu phaya alu do chi ti yong tet tet pyo ra mo kwe ne ba pyo chin na le ai tama tia tin do ye atatta go twan mu ba se twan chong tha ba se so tama tia tin chin re khan sa chi de le a mya ji pyaung le de ကျွန်တော်တို့ရဲ့အမြင်အနေနဲ့အကုန်လုံးတော်တော်လေးပြောင်းလဲလာမယ်တနေ့ပြီးတနေ့ပြောင်းလဲပေးတယ်ဒီတမာတရားမလွှမ်းမိုးတဲ့ရွေ့ကျွန်တော်တို့ဒီတမာတရားသိနေပြီမဲ့ယေရှုကပြောလဲတင်းရဲ့ရန်သူကိုချစ်လို့လို့ပြောတဲ့ခါမှာကျွန်တော်ကဘာဖြစ်လဲရန်သူကိုမုန်းနေတယ်ဘာတပက်ကိုရရင်တပက်ခံအောင်လို့ဆိုတော့တပက်ခံရင်ကိုကဘာဖြစ်လဲနှစ်ဖက်စလုံးကထူလိုက်ပြီအဲ့လိုမျိုးအသက်တာပြတ်တတ်တယ် တမာတရားသိခြင်းဆိုတာအဲ့ဒါအစင့်တည်းမဟုတ်ဘဲနဲ့အသက်တာကိုလွှမ်းမိုးတာဖို့ကျွန်တော်နှလုံးသားအတွေးခေါ်နှုတ်ရှာပါဇက်အမြင်အကြားတွေအကုန်လုံးအပြုတ်မှုအကျင့်ကြံတွေအားလုံးလွှမ်းမိုးခြင်းကိုတမာတရားသိခြင်းလို့ဒီမှာပေါ်လူကအသုံးပြုတာလူကပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်ရဲ့တမာတရားသိစေခြင်းကဖရာအလိုတော်ရှိတယ် အဲ့ဒီအလိုတော်ရှိတော့ကြောင့်ရှင်လုကာခန်းကြီး၁၉အပိုင်ငယ်၁၀ထဲမှာဖတ်ရအောင်လူသားသည်ပျောက်သောသူတို့ကိုဘာလို့လဲရှာ၍ကယ်တင်အံ့သောငါကြွလာသည်ဟုဇခဲကိုမိန့်တော်ဖျားစိတ်ဝင်စားတာပျောက်သောဝိညာဉ်ကိုလည်းစိတ်ဝင်စားတယ်ဒါကြောင့်ယုံကြည်သူဖျားသားသမီးအနေနဲ့တားတရားချက်မှာရှာရမယ့်အရာတွေထဲမှာပျောက်ဆုံးဝိညာဉ်ရှာဖို့လိုအပ်တယ်ဘာကြောင့်လဲဖျားသားမှရင်ပျောက်ဆုံးဝိညာဉ
Piang so wing in machip bene nino ara piata simonai. Papillo lesswing, getting chinyare do than payata pipili. Payaga a pita go chit there, a picani, you know, getting there. Getting chindo yapiro a pita, piang so wing in chit that same machine ara mangane getting chin sejamulu, you put the rocket there. Papillo lesswing, payaga doubt their ludicu chit, shy. Low song pong suji zuro madu, era pinchata pulu. Dame generally say tema, ba shiku shiamle. Yao so winging chit de say shiku shiam. Mashi in piazima a pi dama, su dama. Ba jow general getting chindo yao bima. Yao so winging chit de say machine a little, yao a tumi pulu. No? General zating, a muri, ego monomari, chitta de era. Loga the ba one a payapans in tara, chipuot. ခရစ်တော်ရဲ့အသွေးအသားအသက်နဲ့သက်ဆိုင်သောထာဝရနဲ့သက်ဆိုင်တဲ့ညီအကူကြတော့ဘာဖြစ်လို့ကျွန်တော်မှချက်နိုင်ရမှာလဲအဲ့လိုပြောတဲ့အခါမှာခန္ဓာအသွေးသားနဲ့ချစ်တဲ့ချစ်ခြင်းမျိုးပြောတာမဟုတ်ဘဲနဲ့ဖခင်ကျွန်တော်ကိုချစ်တဲ့ချစ်ခြင်းနဲ့ပျောက်ဆုံးဝင်ကိုချစ်တတ်တဲ့စိတ်ရှိဘုရားဒီမှာတမ်းမှာရည်ကြီးကျွန်တော်72မှာအယောက်120000ကျော်လောက်ပဲ
ชีบิรอเปี่ยวซ้องยินขึ้นดอทําบาตุซอมีเลียนนะตาเนี่ยชีบิรอคริสต์ดอทําบาตุซอแล้วที่เราเจอเราต้องปิ้วด่าแล้วผิดไหนเนี่ยอะต้องไม่ปิ้วแค่ที่ไตอ๋อเราอตันอตาเราอเยชิมปอมมาแล้วหมดดีตีดาโอ้เอริปอมมาแล้วพระอะต้องปิ้วอู้เราเสร็จปิ้วเปี่ยวซ้องยินเสร็จได้สิทธิ์เนี่ยสู่ตองปูหาเสร็จปิ้วหลุอะบาบาจ่องแล้วสิทะคินเยชูกูไดกะ ပြောက်ဆုံးဝင်တဲ့စိတ်နဲ့စူတောင်းဖို့ဟာဆက်ပြီးတော့လိုအပ်ပါတယ်။ဘာကြောင့်လဲဆိုရင်သခင်ယေရှုကိုယ်တိုင်ကပြောက်ဆုံးဝင်တဲ့ကိုအရန်ချစ်တဲ့အတွက်လောကကိုလူစားတိခံပြီးတော့သူ့ကိုယ်တိုင်လာရှာတဲ့။အဲကြောင့်ကျွန်တော်ယုံကြည်သူများအေးစစ်စစ်နေလို့ရပါလား။သခင်ယေရှုရဲ့မဟာစေခိုင်းချက်ကြည့်အောင်။မာကုခန်းကြီး၁၆ဆန်၅နဲ့၁၆ဖတ်ရအောင်။သင်တို့သည်လောကီနိုင်ငံအယက်ယက်ရှိသမျှသော
Baptizango, Canto do, getting domuchendo, Yauladan, Mayonji do Tumuga, Bapimle, a PC in Jingo, Kaya Ladan. Hobby met Mayonji in General D, 2 years atween at Lode. Mahobene, Nye, 2 years atween the General Poma, they yelling. Yezajila Kanji, don't say Tomato Kanji, don't tell my Lepianchiba. Not Jane Titi Payaga, Yonji do Payata the Mia, Kin Song Natural Kutara Pete. Logi Nanga, Ayayeto, Tuabalo, Piovima, Mahasi, Kanche, Baby, Dasu, and Beani, Sayamle, Shima, Te Kanji, Nasashi, Apanya, Sekuma, Beani Sakaile. Do you know the appeal? Yura, Yura P, Jerusalem, Yuma Sado, Papile, Yuda P, Shamari P. Niji Sundai on. Ah, yeah. You will get it to the wing, huh? Twaba, look to that way. General D, do net to our letter to Shiam. Do Sudakama. Suit down Jinet to I am. Ninche, we ji up here, legend, to I am. Bajangle, he shall young as an atema. They know your person, the bite my pea nine. Ata mapi nang do ayama pasa ayantone. Shinuka such out tema chi in Babu Tale. They know the gongin night a poor she zinga. Matibiedo logi season good. Don't be raw. A poor pujaba, a poor lojaba. Yao so winging pampu to pasango don't put puny up it. Pissi oza, don't put puny up it. Malana never go transportation. Jubulo beating up here do lago. ดำกูไรตั้วยาวพี่รอวิ่งหาตะติคันจิอาภิตอละกองจรเราลุกกูลุยามาဖြစ်တယ်ဒါမဟာစီခိုင်းချက်ဖြစ်တယ်အရင်တော့ကလည်းကျွန်တော်ဟောခဲ့ပြီးပြီတမန်တော်ခန်းကြီးတက်ပိုင်ငယ်ရှင်းမှာတင်းတို့ဒီတွားရွေဟောပါတဲ့ငါတက်တိဖြစ်စေဖြစ်ကြလောလို့မဟာစီခိုင်းချက်ပေးထားပြီးရှင်းတင်းမှာရောက်လာတဲ့ခါမှာဟောမပြောနေလာတဲ့ခါမှာဖြစ်လာလဲယေရုရှလင်အသင်းတော်မှာကြီးမားတဲ့ငင်းပန်းနှိပ်စက်ခြင်း ဖျားရဲ့အမျက်တော်တွေတက်ရောက်ပါကြောင့်လဲမဟာစီခိုင်းချက်ကိုစန့်ကျင်တဲ့အတွက်ကြောင့်ဒါကြောင့်ကျွန်တော်ဒီဘယ်ကနေဆရမလဲလောကီနိုင်ငံအရေးအချစ်တမရတို့တွားရွေးဆိုဘယ်ကနေဆပြီးတော့တွားမလဲကိုမိသားစုကနေတွားဖို့လူတယ်ကျွန်တော်သားသမီးကြီးနဲ့တားငယ်နှစ်ယောက်ခဏခဏမေးတယ်သူတို့ လဲ မေးတာများလွန်းလို့အချိန်ချင်းမေးတာများတဲ့အတွက်တခါလေကျရင်တို့တော်တော်လေးငင်းဝေးလာတယ်။နှုတ်ရဲ့ကဲတင်ချင်းရပုံရနေဟာနှုတ်ကပတ်ဆာငတ်ခြင်းတကယ်ရောရှိသလား။ဒီလားဆိုရင်ကျွန်တော်ဘယ်လောက်ထိစုံစမ်းလာလဲလဲဆိုရင်တို့လည်းပြောထားတယ်ညမိသားစုစုတောင်းတယ်နေ။အဖေကအမေကကျန်းစာဖတ်ပါစုတောင်းပါလို့ပြောလို့ဒါနေလို့ကျန်းစာဖတ်နေတာလားစုတောင်းနေသလား။ နင်တို့ရဲ့အသက်တာထဲကနေဖျားသားဆိုရင်အသက်ရှင်တဲ့လူဟာဆာငတ်ခြင်းရှိတယ်ဝိညာဉ်ဆာကနှုတ်ကပတ်တော်ဖြစ်တယ်ကျွန်တော်အသက်ရှူခြင်းဒီစူတောင်းခြင်းဖြစ်လေတခြင်းစူကြတယ်အဲ့ဒါမရှိရင်နင်တို့ဖျားသားဟုတ်မဟုတ်ခြိဆောင်ခြင်းလည်းနေပြီးဆန်းစစ်ပါသူတို့အချိန်ချင်းကျွန်တော်တတိပေးတယ်ဒီလတလလုံးတော့ကျန်းစာဖတ်ပါလို့မပြောတော့ဘူးလို့လဲသူတို့ကိုတတိပေးတယ်ဘာကြောင့်လဲဆိုတော့ကျန်း
Di dalam rot jangan zapa balu, betul mah piu mah mau. Nau lama betul mah.
พยาตามมายินจันซาซางัดจิมมะชินโนอะรานินโนเยเตตินเชอภีนี่เนี่ยลงว่าไม่ยุ่งจิวตะนี้มาเบรคฟาสต์ซาเดนี่แหละซาซาเดญาซาซาเดตะคาลีจะ 4 อาริตะมีรีเป็นเนี่ยเมียสู้มาอารุแลตุเมียผัดไข่ลงอะยินเนาะผัดแค่ได้だแม้เกติชิ้นยะไปได้นอกผัดบาลุปิ้วเสียมาตอกูมาผัดเบ้เนี่ยมะณีไหนมาผัดเย็นอัตตะมาบัวมาตะคุกๆลุณีเดบาเนี่ยตูเลยสู้คอฟฟี่ซวยได้คามาตะณีกงตะคาลีมาคอฟฟี่มาตอกยายตะคุกๆอาตามาปิ้วลุณีเดคอฟฟี่ลีตองมาลิคอฟฟี่ซวยปูได้ลุเว้ติเมถ้าจะจรเนี่ยเส้นอัตตะมาสู้ตองจิน จั้นษาผัดจินอเนเนี่ยอเมียลุบปุลุบปุลุอัดตาตะมีไอ้ตัวเนี่ยจรเราอทุสู่ตองปุลุอัดเกติชินโตยောက်ปุตัวจรเราปูบันเนี่ยอ้าไม่อยากกูตาตะมีดิเกติชินโตยောက်บีล่ะอยากบีไส้ฉะบีล่ะไส้ฉะบีลุเปียวไปแม้อัตตะตาวจี้ได้คามาอ้าไม่รู้อ้าไม่อยากผิดตาเกติชินยาได้งาอภีรุอเมรุเกติชินยาไปได้คามาอ้าพญาสางัดไล่ตาจั้นษาผัดตาอยังมวยเหลียวเด้ สู่ตองดาแล้วเปียวเลยลูกพยาจ้องตั้วดาแล้วเปียวเลยลูกอยู่จินน่ะกูตาตะมีกูเปียวนี่ดาเบี้ยนี่ซะพุหลุตะแลกูตากูตะมีกูเมียกูเล่นกูมีบะตะเกเกติชินโตหยอกพี่ล่ะอีหลูรีเกติชินโตหยอกพุตั้วเปตุมาตาวินชีตะแลสิติ่มาตาวิน อาลงเล็ดด้วยลงผู้อย่าอลุรอชิคอมพานีมาอลุลงเย็นจรุตะซีตะลงดีคอมพานีก็นี่โพลิซีชาร์ทาได้ตันอเฉิงนายอวินอถั่วอกงลงฉะมัดทาปิดาဖြစ်တယ်บาဖြစ်လို့คอมพานีဟာ냐တော့อาဖြစ်အောင်မြင်တယ်လဲဆိုရင်ฉะมัดทาတယ် policy ကိုတဇိုင်းမမလက်လျှောက်ပြီးတော့အတူဝိုင်းလောက်ကြတဲ့ဝိုင်းနာတဲ့နားတဲ့ချိန်မှာလည်းအဲ့လိုတတ်မှတ်ထားတဲ့အတိုင်းနားတဲ့လှုပ်တဲ့ချိန်မှာလည်းဝိုင်းလောက်ကြတဲ့ခါမှာဘာဖြစ်လဲကိုနေရာကူစီကအားလုံးကချမှတ်ထားတဲ့နေရာမှာပေးထားတဲ့တာဝန်ကိုကြီးပြွန်အမနိုင်မနေကျူးစားပြီးတော့လှုပ်လာတဲ့ခါမှာဘာဖြစ်လာလဲကုမ္ပဏီဒီအောင်မြင်ပြီးတော့ဘယ်သူအတွက်အကျိုးရှိလာလဲကုမ္ပဏီလည်းအကျ
a ladu. When you yin a bema. When you loga ma. When you the body yama lebe. A thin or suraga. Lumu ye tetem hobu. Lumu ye lo yame. Maluya busa pe lumia. Lupi de tu. Lumu ye lo yame. Toto lumu ye the taste on mama piyapu. When you ye loga macho balopulules. Me body siari ne siamari ne balopulule. Oh, payan the king. Abiane. Moshi don't get to payashima. Let me out, Piro. Do talk, Piro. Payami Nasha, Piro. Janota, Janota me, Janot Ape, Ame, Janot Mima, Janot Yauja, Mapiole de Woo. Get in Chindu Yapu, Uropia, Mazapa. Suit down, let we look. Now, Songdoka, like Lekana, Amyaji Tema, now, but the cool apawunga balas. Now, Songdoka, Lama, Yonji, Tumiado, the Yonji, my night, me, Epio, Jalin, me, look your tire. ကနေ့ကဘာတော်ဝမ်းမှာယုံကြည်သူတို့ချင်းဖယားအကြောင်းကပူများတလားဆိုရင်ပူပူလျော့လာတယ်ပါစတာတွေဟာပူပူလျော့လာတယ်တမန်ကျမ်းစာအရင်ပြည့်ပြည့်ဆုံးပြီးပြီတော်တော်လေးပြီးခဲ့တဲ့လွန်ခဲ့တဲ့လမှာဣသရေလနိုင်ငံရဲ့အုပ်ချုပ်ရေးပြောင်းလဲပြီးသွားပြီဝင်ကြီးချုပ်စနစ်နဲ့အုပ်ချုပ်ရေးမဟုတ်တော့ဘူးတမရစနစ်နဲ့အုပ်ချုပ်ရေးဖြစ်သွားပြီအဲဒီမှာသူတို့ကစနစ်ဒီအမျိုးမျိုးဖွဲ့ကြ
Muslim le lula swa ne yue kaw pwe win khwin ya bi Israel nga ne ni ma shi de Palestinians ri le thoro lula swa yue che pain khwin naw me pe pain khwin shi la thoro chin lo a chin ni chi yin tot tot le wan ne sia kaung la de a chin ya tot tot ni de a chang pya ni chin lo sia ji ri
the gay chan tanta poku ji ri phaya thong pyu de sia ji ri ho ra ga antichrist di be the ni lam le so yin muslim atai wan the ga ni lam me de da mae israel naingan the ga khong song phit le ya me da ba phit lo le so yin thoro israel lu myu lak kham ma be khun ne sa chu chu nai ma u tabo tu sa chu thoro aku a elo phet la pu a chang wa a phan la bi da ga phwin tha bi General Achinha, Deja Mampu. Dajam Ba Yiji the Lay, Dichima. General Mithasu, Chisang Jin La Kay, Soma Dagong. Damomo Sata, the chip. The low Sama Dwayin, Tidwane. Tidwabima, Gongima, Lusum Jam. Car accident may be a char, jammy munet, general T nine, near the gama, near your zone, a chain may you near my you, general Tina. Bongima, general Mithasu. General Wa, Yokasa, but her first generation appeared that where me body let a day, then the gama yada kama, who looked in that loom hole. လို့ရမယ်အလုပ်မျိုးလုပ်နေရတဲ့အဆင့်ဆိုတော့တာသမီးနဲ့ Pinyapilinet, Lutara Gabales, the Miliard, but G sweep a Pimedia TV genie jar. Sweep him a tan nice on to a pinet, a minet, the Milis, Matupung, the cartoon linet to sweep it to turn nine the love linet, sweep him a pew pier, pepe, the Dimati, Giba O, the Missu de Hard. The me, a pit TV genie, no, my wood. And there, a piece alema, Machipiro, who choose up and salute how. A pig a little shulai de kama, tamia, yin hanging eline, amazing. A maid, the me sweet tattoo, chiba, old la la, lumido. Eh, tami, a mema abu. Yinduaro, tamila, yin hanging, and let two can little window. Now to ye jarro, two low nine, a hali, low bima, a pigu. Gong you went to Azwa, a meal, piambiaro, a pimedia. Ah, mabu. Name me pila, name me pia like, a pipia like, a lunebe. A chin had the nepe, the ne kung la de kama. Eddie the Melia be a yawlas. Say Joe that the Melia you yawla. Say Joe that the Melia you yawla, come. I can't take any to young diamond trouble. Twee up in bed toward there. I can't him, I can't him, I'm a tango me banner. Me banner, my tango ban up in twerp in my ballo lazy. A pay me the ha. The deep Tommy Labby. Ha. Maru the media. A pay me in the thing, a cadobuno. Ain't my need as we let a can't him, I be on it. A pay me in a letter to Masara wood. A pay me don't let my time do that's a galley my pure do. I can't any toy up in met and twenty. The detail jalaro, a pay me, the mealy labao, a pay me a chola. I'm the mima abus, Lucia, she did it. I can't win to me to her, Lucia, look to her. The mea to Saya on little Koreshima, must have do it. A jammy mupia lad. Jalare kama, a pay media, the detail, drop pupu suing larica. The me. A pay me do let a chain be only it'll be a come. Who the media babule? Pay me. The meaning a don't got a pay me do the meal a chain be bulula. Bapilo coaching jam a chain be kindly rale. That is a god in Tema Yan Suta Nani. A you yaw lare come. You know the mealy less selling a pillar or a can't him at a dolly on lar. A pay me net think more. Dajon. Nidasu, breakfast sarechi, lunch sarechi there, or niyabi. A chain tan lap. A yinuaro, Nidasu net a yampio gare. Nidasu net betwa to a light me pite. The yahore nia, whom crusade loaded nia, the own light at the me, like kinder. Jounted dechimar of my like kind. A kuro, benia to a toya on lookoi, macho bene a tin adama kind of mea. Allah to be a conking nine and wind whoop
ဖျားရဲ့နိုင်ငံတော်ဝင်ရဖို့အတွက်ကျွန်တော်တို့သာသမီတွေခေါ်နိုင်တဲ့အချိန်မှာခေါ်ဖို့အရေးတယ်။ပြန်ကျွန်တော်မခေါ်နိုင်တဲ့အချိန်ရောက်လာ။ကျွန်တော်အချင်းလေးခွေနှွေတည်ဆူထားတဲ့အရာလေးရှိတယ်။ဘင်းရဲ့မြင့်မပါဘဲနဲ့ငါမျက်နှာမင်းတို့မတွေ့ရဘူး။သမီးသားမပါဘဲနဲ့မင်းတို့ငါမျက်နှာမတွေ့ရဘူး။တဲ့ချင်း အဲ့ဒါကဲတင်ချင်းနဲ့ပတ်သက်ပြီးတော့ယေရှုပြီးတော့ဆက်ဆွဲတဲ့ချင်းတွေ။ဒါနဲ့ကျွန်တော်တို့ခြေဆောင်ခြင်းပဲဖြစ်ဖြစ်သေသွားတာပဲဖြစ်ဖြစ်ဖျားရှိမှာဖြစ်ရ။နင်းသားပဲမာလေ။နင်းသမီးပဲမာလေ။နင်းအကိုငင်မပဲမာလေ။အဖေမေးပဲမာလေ။မေးလာလို့ရှိရင်သင်နဲ့ကျွန်တော်ဖျားအောင်စီ ပဲလူပြေကြမယ်ချစ်တော်တာမှာမိတ်ဆွေအထူးအားဖြင့်ကျွန်တော်နေရစဉ်အသက်တာမှာဟိုတွေ့ကြည့်ပဲအမေရိကလာတာတာသမီတွေ့လို့ပြောပြီးမှတာသမီတွေ့လက်အချိန်မပေးနိုင်ဘူးဆိုရင်လည်းမဟုတ်တော့ဘူးเนาะကျွန်တော်တာသမီတွေ့လာတယ်ဆိုတာလည်းအဲ့ဒါတာသမီကိုတောင်မှအချိန်မပေးနိုင်တဲ့အဆင့်ဆိုရင်တော့လုံးဝရွေချင်တဲ့မာနေ ဂျေဇုတော်ကြောင့်71ပြည့်ဖျားကလမ်းပြအောင်ဆောင်ပြီးနောက်ဆုံးဒီကျမ်းစာလေးကိုဖတ်ပြီးတော့ဆုံးသက်တယ်လေးလေးနဲ့နဲ့နားထောင်ကြည့်ဖိလိပ္ပိ1:5သင်တို့သည်ရှေးဥစွာသောနေ့ရက်မှစ၍ယခုတိုင်အောင်ဧဝံဂေလိတရားကိုဆက်ဆံ၍ခံစားကြောင်းကိုငါထောက်သဖြင့်ဖျားခင်ဂျေဇုတော်ကိုချီးမွမ်းပါ၏။ပိုင်ငယ်ချောင်း တင်တို့တွင်ကောင်းသောအမှုကိုပြုစပြုတော်မူသောသူသည်ယေရှုခရစ်၏နေ့ရက်တိုင်အောင်ပီစီလျက်ပြုတော်မူမည်ဟုအာသဘောကျစေတနစ်တိုင်အောင်လမ်းပြပူဆောင်ပေးသောဖခင်အစပြုပေးသောဖခင်သည်နောက်ဆုံးသောနေ့ရက်တိုင်အောင်MCC အသင်းတော်ထဲကဟာအပြစ်မှရှိတဲ့ပျောက်ဆိုးဝိညာဉ်နဲ့အတူတကွာသစီတလုံးနဲ့မေတ္တာစိတ်နဲ့ရှာပွေးပြီးတော့ဖျားအလိုတော်ကိုဖြည့်ဆွတ်ကြရအောင်။ဒီရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ။